ပြောင်းရှင်လို့ပြောရကြတယ်ပြောင်းလာဖို့တည်းပြောရင်အဓိကတော့ဘောနော်ဒါကတော့ကျွန်တော်တို့ကဒီဇက်သဖြင့်ပတ်ဝန်းကျင်မှာအခြေပြုပြီးတော့ဟိုရိုက်ကူးတည်ဆောက်မှုဖြစ်ပေမဲ့ကျွန်တော်တို့ဇက်သဖြင့်လောကတစ်ခုလုံးကိုတော့ကိုစားပြုတဲ့ကားမျိုးတော့မဟုတ်ဘူးဘောနော်ဒီထဲမှာလူမျိုးမျိုးဘဝတွေရှိတဲ့အထက်မှာဒီဇက်သဖြင့်မှာသမွေးဆောင်လုပ်နေတဲ့လူရှင်တော်တယောက်ရဲ့ပြောင်းရှင်ဆိုလူရှင်တော်တယောက်ရဲ့ဘဝအခြေအနေလေးကိုကျွန်တော်တို့ကဒီရိုက်ကူးတည်ဆောက်မှုဘောနော်အဲ့တော့ဒီပြုံးရွှင်ရဲ့ဘောဟာကိုရိုက်ကူးတယ်ပေါ့ဒီပြုံးရွှင်ကဘာလုပ်လဲဆိုလူရှင်တော်လုပ်တယ်ဇက်သဘင်မှာဒါပါပဲဟိုကျွန်တော်တို့ဒီဇက်သဘင်တစ်ခုလုံးကိုစားပြုတဲ့ဇက်ကားမျိုးတော့မဟုတ်ဘူးပေါ့ဟုတ်တယ်ပြောတာမှာဟိုဘက်ကဲတော့လူတွေရရပြောပါလေလို့အမတ်တရားဆိုတာတော့ပေါ့နော်အဲ့အမတ်တရားကတော့ကျွန်တော်ဒီကားမျိုးမှာပါဝင်ခွင့်ရတာတော့အမတ်တရားပေါ့ဘာလို့လဲဆိုဒီလိုကားမျိုးကကျွန်တော်တို့ပြုံးဆောင်နေနေလဲဟိုပါဝင်ခွင့်ရဖို့ရှားပါတယ်လေဒီလိုကားမျိုးထုတ်လို့တဲ့ producer လည်းရှားပါသလိုဒီကားမျိုးဟိုပြည်သက်တွေကြည့်ဖို့လည်းရှားပါတယ်အဲ့တော့အဲ့ဒါတော့အမှတ်တရပေါ့အဓိကကတော့ဟိုပေါ့အထောက်ပံ့ဆိုတာခုနကကျွန်တော်ပြောခဲ့သလိုပေါ့နော်ဒီဇက်ကားကဒီဇက်သဘင်မှာလူရှင်တော်ဒီအတမွေးဆောင်ပြုနေတဲ့ပြုံးရှင်ဆိုတဲ့လူတယောက်ရဲ့ဘဝသူ့ရဲ့ဘဝအခြေအနေလေးကိုကျွန်တော်ကသုံးသပ်ပြတာဇက်သဘင်တစ်ခုလုံးကိုစားပြုတာမဟုတ်တဲ့အတွက်ကြောင့်ဇက်သဘင်ပေါ်မှာအထောက်ပံ့ဆိုတာကတော့ကျွန်တော်အများကြီးမသုံးသပ်ချင်ပါဘူးအဲ့လိုတော့ရှိချင်မှလည်းရှိကောင်းရှိမှာပေါ့လေအဲ့တော့ဟိုပြုံးရှင်ရဲ့ဘဝကိုပဲကြည့်စီချင်တာပါပဲဟုတ်ကဲ့နေနေနေကြောင့်ပြောတာလားသူများကြောင့်ဒီအားမချောင်းနဲ့လေစင်ကျင်လက်ပါဒီတစ်ခုထိုးကုန်လေဟိုနေလို့ကြည့်လေဟုတ်ပါလားဟုတ်ပါလားဟုတ်အဲ့ကျွန်တော်ပြောသူပေါ့လူဘဝတွေကမျိုးစုံရှိရဲ့ဘဝပြေးချင်းတွေမတူတဲ့ဘဝတွေပဲအကုန်လုံးပါလေအဲ့တော့ဟိုလူမျိုးမျိုးဘဝအထူးတွေရှိရဲ့အတွက်ကြောင့်ဟိုအစဉ်ပြေးတဲ့လူရှိရဲ့အစဉ်မပြေးလို့ရှိရဲ့ပျော်ရွှင်နေတဲ့လူရှိရဲ့ဝမ်းနဲ့နေတဲ့လူတွေရှိရဲ့အဲ့တော့ဟိုဒီသဘင်မှာပဲလူရှင်တော်ဆိုလဲလူရှင်တော်ထဲမှာလုံးဝဟိုဘဝကို easy ဖြတ်တန်းနေရလူရှိသလိုဘဝကိုပူပူလောင်လောင်နဲ့စိုးရင်ကြောက်ကြောက်မှုများစွာနဲ့ဖြတ်တန်းနေရတဲ့လူလည်းရှိတယ်။အဲ့တော့ကျွန်တော်တို့အားလုံးတော့ချုပ်ပြီးတော့သုံးသပ်လို့တော့မရဘူး။ဒီကားကတော့ပြုံးရှင်ရဲ့ဘဝတစ်ခုကိုပဲကျွန်တော်တို့ရိုက်ပြတာ။အဲ့ပေါ့ကျွန်တော်ခုနဖိတ်ခေါ်ကျင်တာကတော့ကျွန်တော်တို့တည်ဥဆောင်နေအတွက်လည်းရိုက်ဟိုပါဝင်တည်ဥဆောင်ခွင့်အတွက်ရှားပါတဲ့လမ်းမျိုးစားမျိုးဖြစ်တယ်လို့ပြည်သက်တွေလည်းဒါမျိုးကခက်မမဆဆကြည့်ခွင့်ရမယ်ဇာတ်လမ်းမျိုးမဟုတ်ဘူး။အဲ့တော့ပြည်သက်တွေလည်းကြည်ရတာလေရတာတစ်ခုဟိုသစ်သစ်ဆန်ဆန်ခံစားလိမ့်မယ်လို့ကျွန်တော်